ပြည်သူများအားလုံးမေမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့အဖမ်းခံခဲ့ရပြီး၃ရက်အကြာမှာပြန်လည်လွတ်မြောက်လာခဲ့တဲ့တရုတ်ဆောင်ပိုးချပြူခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ပြည်သူကြီးရှင်တရုတ်ဆောင်ပိုးချပြူခင်ကတော့ဇွန်လ19ရက်နေ့ကအမေတော်ဆန်းစုကြည်ရဲ့မွေးနေ့မှာဆိုရှယ်မီဒီယာပေါ်မှာမွေးနေ့ဆုတောင်းစကားတင်ခဲ့တာကြောင့်ဇွန်လ20ရက်နေ့မနေ့ပိုင်းမှာဖမ်းဆီးခြင်းခံခဲ့ရတာပဲဖြစ်ပါတယ်။အဖမ်းခံရချိန်မှာတော့ပြုဆောင်ပိုးချပြူခင်ဟာကိုဝန်တလားကြော်ရှိနေတာဖြစ်ပြီးပြည်သက်တွေကလည်းသူမအတွက်စိတ်ပူခဲ့ကြရတာလည်းဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့ပြုဆောင်ပိုးချပြူခင်ဟာသူမပြန်လည်လွတ်မြောက်လာခဲ့ပြီဖြစ်ကြောင်းသူမရဲ့ဆိုရှယ်မီဒီယာကနေတဆင်ပြောကြားလာခဲ့တာလည်းဖြစ်ပါတယ်။ပြုဆောင်ပိုးချပြူခင်ဟာယနေ့မှရုံတင်ပြသမှာဖြစ်တဲ့သူမပါဝင်ပြုဆောင်ထားတဲ့ကာကြီးခါခွေရုပ်ရှင်စကားကြီးကိုကြည့်ရှုအားပေးဖို့အတွက်သူမရဲ့လူမှုကွန်ရက်စာမျက်နှာမှာတဆင်ပြောကြားလာရင်သူမလွတ်မြောက်လာပြီဖြစ်ကြောင်းပရိသတ်တွေကိုအသိပေးလာခဲ့တာလည်းဖြစ်ပါတယ်။ပူဇော်ပြုခင်လွတ်မြောက်လာတဲ့အတွက်ပရိသတ်တွေကဝမ်းသာခဲ့ကြရပါမယ်။ငွေဘလောက်ပေးလိုက်ရသလဲ။နောက်ဆိုရင်စကားကိုအထင်ကွန်းနဲ့ပြောပါငွေဆိုတဲ့အရာကြောင့်အဖမ်းခံရတာတော့ပြန်လည်လွတ်မြောက်လာရတာလားဆိုပြီးဝိုင်းဝန်းပြောဆိုခဲ့ကြတာတွေလည်းရှိနေပါတယ်။ဘာပဲဖြစ်ဖြစ်တရုတ်ဆောင်ပို့ချပြုခင်ပြန်လည်လွတ်မြောက်လာတဲ့အတွက်ပြည်သက်တွေကတော့ဝမ်းမြောက်နေစားတာတော့သေချာပဲဖြစ်ပါတယ်။ကိုဝင်းကြီးနဲ့အဖမ်းခံလိုက်ရတာကြောင့်စိတ်ပူနေကြတဲ့ပြည်သက်တွေအတွက်ပို့ချပြုခင်ပြန်လည်လွတ်မြောက်လာတဲ့သတင်းလေးကိုအခုလိုဝေမျှလိုက်ရပါတယ်ရှင်။